ကဲအားလုံးမင်္ဂလာပါကျွန်တော်ချန်နယ်ကလည်းပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ဒီနေ့မနေ့ခင်းရက်တရင်ကတော့မနေ့ကမြန်မာနိုင်ငံတော်စစ်ကောင်စီတပ်ဖွဲ့69ဦးသေဆုံးပြီးကချင်ပြည်နယ်မှာကနေရာကျော်အရှင်ဖမ်းမိတယ်ကျွန်တော်မနေ့ကပြောတာပေါ့နော်စကန်တန်ဆွေဘူးမြို့နယ်မှာစစ်လေဦးအရှင်ဖမ်းမိတော့တည်ရတယ်စုစုပေါင်းကတော့နေရာ70တဦးပေါ့နော်ကျွန်တော်တို့တွန်တိုင်းရေးဖို့တွေကတဦးကြဆောင်းနေလို့ခက်တိမေယာကဖော်ပြချက်အရကျွန်တော်တည်ရတယ်ပေါ့နော်နောက်ထပ်တရင်ကောင်းအတတရင်ကောင်းကတော့ကဲဒါကတော့ပြီးခဲ့တဲ့စနေနေ့ကရခိုင်ပြည်နယ်မင်းပြသောစစ်ကိုလာတဲ့စစ်ကောင်စီတပ်ကိုကြက်ဖြတ်တိုက်ခိုက်ပြီးတော့ရရှိတဲ့လက်နက်ခေယမ်းနဲ့ရုတ်အလောင်းမြတ်ကိုရခိုင်တပ်တော်အေအေကယနေ့ထုတ်ဖို့ပြသလိုက်တယ်တဲ့နော်မြန်မာနောက်မှာပေါ်ပြထားတာပေါ့နော်ဆိုတော့ကျွန်တော်တက်ချက်ကြီးကြီးအောင်ဟင်ဒီမှာရဘာလဲတော့မသူမခေါ်တတ်ဘူးနော်ဒီမှာမေဘဘကြီးမေအောင်လိုင်းအလူနော်နော်ဒီမှာတွေ့လားနေတာမဟုတ်ဘူးနော်လက်နဲ့ဘဘကြီးမေအောင်ရဲ့လိုင်းရဲ့အလူနော်ရခိုင်ပြည်နယ်မှာအမေရလူပေးနေရတော့နော်ဘုံမာတွေကခုတလို့ပြောကိုစကားကိုပြောနိုင်တယ်ဘူးနော်ဘုံမာတွေ့လားတွေ့လားဒီအရပြက်လို့မရတော့ဘူးနော်ဟောဟာဆိုတော့ဟောဟာဆိုတော့အလောင်းနော်ကဲဆိုတော့နောက်ထပ်တရင်ကတော့ကဲဒါကတော့ကရင်ပြည်နယ်အတွက်ဘူမူကြီးဆုတ်ချက်သူဦးဆောင်တို့ကရင်နေချဆောင်တက် BGF ကစစ်ကောင်စီလက်အောက်ခံအဖြစ်မှာခွဲထွက်လိုက်ပြီးဆွေကူကူမြို့တိအတွက်ခုခံစစ်ပြင်ဆင်နေကြောင်းထန်းတရင်ဌာနကတရင်ဖော်ပြချက်အရသိရတယ်လို့ခေတ်သစ်မီဒီယာကပြင်ပြီးဖော်ပြတာပေါ့နော်ဆိုတော့ဒီဟာကကျွန်တော်စိတ်ဝင်စားစရာကောင်းပါတယ်နော်အရင်တော့ကစစ်ကောင်စီလက်အောက်ခံမှာလက်စာယူပြီးမှနေနေတဲ့ BGF ကခုလိုခွဲထွက်ပြီပေါ့နော်ခွဲထွက်လိုက်ပြီးခုခံရှင်းပြင်ဆင်နေတယ်ဆိုတော့ကျွန်တော်တို့စုံစမ်းဖို့ကောင်းပါတယ်နော်ဒီဟာကသူတို့ခေါင်းဆောင်မနော်ဆောချက်တူဆောချက်တူဆိုတော့ဒီဟာကကျွန်တော်တို့ဟိုတနေ့ကတရင်လောင်ခစားနဲ့ပတ်သက်ပြီးသူ့ကိုလေးပါတယ်လို့တရင်ဌာနမှာဖော်ပြချက်အရပါတယ်ဆိုတော့ဘလူဖြစ်လာမလဲတရင်ကတော့ကျွန်တော်တို့ဆက်ပြီးဆောင်ကြည့်ရတာပေါ့နော်ဆိုတော့ဒီနေ့ကြည့်ရမယ့်ဗီဒီယိုကတော့ကြိုဆိုးရဲ့ဗီဒီယိုဖောင်ကိုကျွန်တော်နဲ့အတူပြန်ပြီးကြည့်ရမှာပါဒုတိယသင်္ဘောဆက်ပြီးတင်ပြပေးကြပါလေ။ဒါက PDF တွေလောက်ရှားမှုကကျွန်တော်ဒီဘေးရင်မြို့ထဲကိုရောက်ရှိနေတဲ့အချိန်ပါ။အဲ့တော့မနေ့ကဆိုရင်ကျွန်တော်ဒီ PDF တွေကတင်းလောက်ပါပဲ။စကိုင်းတဲ့ဒီသာဒီဘေးရင်မြို့ထဲမှာရှိတဲ့အစိုးရအဖွဲ့ရုံးနေရှိမှာတို့ဓာတ်ပုံတွေ uniform နဲ့ uniform တွေလက်နက်တွေဓာတ်ပုံတွေရိုက်ကြတယ်။အဲ့ဒါအကုန်သိအဲ့မှာတို့ဓာတ်ပုံရိုက်တဲ့နေရာတွေကဒီစိုက်ပျိုးရေးမွေးမြူနဲ့ဆက်မြောင်းဝန်ကြီးဌာနလက်အောက်မှာရှိတဲ့ဦးစီးဌာနရုံးပြီးရင်ကျွန်တော်တို့မြန်မာလေယာဖွံ့ဖြိုးရေးဘဏ်ရှိပြီးရင်ကျွန်တော်မြို့နဲ့အားကစားကွင်းစာကွေးဦးစီးဌာနမြို့ပြနဲ့အင်အားဖွံ့ဖြိုးရေးဦးစီးဌာနဝန်ထမ်းအင်အားတွေပြည်သူဆေးရုံတွေပြီးမြို့နယ်မိသက်နဲ့စတဲ့အစိုးရအဖွဲ့နဲ့သက်ဆိုင်တဲ့ဒုံးတွေရှိမှသူတို့ကဓာတ်ပုံရိုက်သွားတယ်ဗျ။အဲ့တော့တချို့ကတော့ပြောမှာပေါ့ဗျာ။တချို့ကတော့ဟိုကာပြီးပြောမှာပေါ့။ငါဒီကောင်တွေကွာဒီကောင်တွေခဏတစ်ပြုတ်ဓာတ်ပုံဝင်ရပြီးပြေးတာပါ။ကျွန်တော်တို့ကအဲ့လိုမထင်ဘူးဗျ။ဘာကြောင့်လဲဆိုတော့သူတို့ဝင်လို့ရလို့ဝင်တာ။ကျွန်တော်တို့ကဒီလူတွေကဒါခဏတစ်ပြုတ်ဓာတ်ပုံရိုက်သွားတာမဟုတ်ဘူးဗျာ။ဝင်လို့ရလို့လုံခြုံရေးကဲဘုံမာတွေနော်။ဘုံမာတွေဝခံလာပြီဝခံလာမန်တရားကိုဝခံလာကြပြီနော်မန်တရားကိုလက်ခံလာကြပြီနော်အားနဲ့လို့ဝင်ပြီးရိုက်တာဗျာရှင်းရှင်းလေးအပြရှင်းရှင်းလေးအဲ့ဒါအပြရှင်းရှင်းလေးလုံကြုံရေးအားနဲ့လို့ဒီ PDF တွေမျိုးလေးတွေဝင်ပြီးတော့ရိုက်လို့ရတာဗျာလက်ရှိမှာဆိုရင်ကျွန်တော်တို့အရင်တော့ကဒီမုံရွာနဲ့ရေဦးလမ်းပိုင်းပေါ့အဲ့တော့မုံရွာနဲ့ရေဦးလမ်းပိုင်းမှာရခိုင်ကလုံကြုံတပ်ဖွဲ့ဝင်တဲ့ gate တွေရှိတယ်အဲ့တော့2023ခုနှစ်ဆယ်လာပိုင်းမှာအဲ့ဒီ gate တွေဖြုတ်သိမ်းသွားတယ်အဲ့တော့လုံကြုံတပ်ဖွဲ့ဝင်တော့ gate တွေလုံးဝမရှိတော့ဘူးအဲ့တော့အဲ့ဒါကအဲ့ဒီရဲ့အခြေအနေလုံကြုံအခြေအနေပေါ့အပြီးခဲ့ရက်ကဆိုရင်ကျွန်တော်တို့ဒီတက်မတရားချစ်ဌာနချုပ်တရှိရဲ့မြို့ပခုတ်ကူမြို့ပေါ့ဗျာပြီးရင်ကျွန်တော်တို့ခရိုင်အုတ်ချွေအဖွဲ့ရုံးနေထိုင်တဲ့ပခုတ်ကူမြို့ပခုတ်ကူမြို့ရဲ့ area ထဲမှာရှိတယ်ပခုတ်ကူ၄ဆေးရှိတယ်ပခုတ်ကူ၄ဆေးရဲ့အတွင်းထဲကို PDF တွေကအဲ့ဒါပခုတ်ကူ၄ဆေးပေါ့ဗျာအဲ့ဒီဆိုင်ဘုတ်အောက်မှာဓာတ်ပုံတွေရိုက်ခဲ့ကြတယ်ဩဒါတော့တော်လေးဆိုးပါဗျာအဲ့တော့တချို့ကပြောတာပါဒီ၄ဆေးကြီးကပိတ်ထားတာ6နှစ်နဲ့9နှစ်နဲ့မဟုတ်ဘူးလောက်ရလို့လောက်သွားတာဟေးရှင်းရှင်းဒါတော့သူတို့လောက်သွားရတာလက်ခံရမယ်ခင်ဗျားတို့ဖိပိတ်ခြင်းလို့တော့မရဘူး PDF တွေဒီဘဲမျိုးရဲ့ကိုဝင်ပြီးတော့အစိုးရဘက်ရုံးနေရှေ့ကိုဝင်ပြီးတော့ဓာတ်ပုံရိုက်သွားတယ်ဒါလက်ခံကဲကျော်စိုးတော့အမေရန်ဖိန်ပိတ်ငင်းနေတဲ့ကျော်စိုးတော့အခုတော့အမန်တရားကိုလက်ခံလာပြီနော်ယောဖောင်းဟင်းတော့ဗာလဲကျော်မျိုးမင်းတော့ငါမင်းဆွေတော့လာကြည့်ပါဦးမင်းတော့ငေလေးဖြစ်တာငေလေးလားကိုကြည့်လားကျော်စိုးကတော့လက်ခံသွားပြီမင်းတော့ရောပါလားဒီထဲမှာ PDF တွေပခုတ်ကူရဲ့လေစိတ်ထဲကိုဝင်ပြီးတော့ရိုက်သွားတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီလေစိတ်ကခင်ဗျာပုတ်တိရပိုင်တာမဟုတ်အစိုးရပိုင်တာဗျာနိုင်ငံတော်ပိုင်။ဟုတ်ကဲ့နိုင်ငံတော်ပိုင်တဲ့လေစိတ်ကြီးဗျာ။သူကသူတုံးညင်းတဲ့ရှိန်တော့ပေါ့ဗျာ။နောက်ပိုင်းမတုံးညင်းတဲ့ရှိန်မတုံးဘူးပေါ့။နိုင်ငံတော်ပိုင်တဲ့လေစိတ်ကြီးဗျာလက်ရှိတဲ့နိုင်ငံတော်ပိုင်တာဘယ်သူမှပိုင်တာမဟုတ်ဘူး။အဲ့တော့
အဲ့ဒါကိုကျွန်တော်တို့ကနောက်ကနေဖြည့်ဆည်းထိုးပေးကြတော့မလုပ်ဘူးပြ။အဲတို့ကဓာတ်ပုံလေးကြီးပြေးတယ်မဟုတ်ဘူး။တို့လောက်ရလို့လောက်သွားတာရှင်းရှင်းလေး။ခင်ဗျာလုံမရရင်ပြမလုပ်ဘူး။ခင်ဗျမျိုးရဲသွားပြီခင်ဗျမြင်းစည်းုံနာသွားပြီဘိုးချိုချိုးနာသွားပြီဓာတ်ပုံရိုက်ရဲမလားပြအဲ့လိုလက်နက်လက်နက်ကင်ပြီးတော့။တနက်ကင်ပြီးတော့အဲ့ဘိုးချိုချိုးလို့နာရီစင်ရှင်းမှာရိုက်ရဲမလားပြခင်ဗျမရိုက်ရဲဘူး။ဘာကြောင့်လဲလောက်လို့မရလို့။အဲ့တော့ဒီဘဲမျိုးတွေဝင်ပြီးတော့ဓာတ်ပုံရိုက်သွားတယ်။ဘာလို့လောက်လို့ရလို့လောက်သွားတာ။ပကောက်ကူမျိုးဟလာလေစိတ်တဲ့ကိုဝင်ရိုက်သွားတယ်။ရိုက်လို့ရလို့ရိုက်သွားတာဗျာ။ဘာကြောင့်လဲ။လုံးညုံရအမကောင်းလို့ရိုက်သွားတာရှင်းရှင်းလေးပဲเนาะအဲ့တော့ကျွန်တော်တို့လက်ရှိကျွန်တော်တို့မေးချင်တာကတိုင်းပြည်အစိုးရအဖွဲ့တွေကို PDF တွေကိုဘယ်နေရာမှာထားချင်တာလဲအဲတိုင်းပြည်အစိုးရအဖွဲ့တိုင်းပြည်သားကြီးအစိုးရအဖွဲ့များက PDF တွေကိုဘယ်နေရာမှာထားချင်တာလဲအပြည်သူတွေကိုဘယ်နေရာမှာထားချင်တာလဲကျွန်တော်မေးခွန်းနဲ့မေးမှရတော့မှာဗျအဲ့တော့3နှစ်ကာလရောက်သွားပြီ3နှစ်ကာလရောက်သွားပြီအဲ PDF တွေကိုကျွန်တော်တို့ကဒီမဟာရွာကျတဲ့လမ်းမပေါ်မှာထားမှာလားပြည်သူတွေကတော့ဟလာတင့်တယ်လို့ပဲနေကြမှာလားကျွန်တော်မေးရမယ့်နေရာဖြစ်ပြီဗျပြည်သူတွေတောင်းနေပြီကွာပြည်သူတွေတောင်းကြည့်တယ်ကျွန်တော်တို့ပွင့်ပွင့်လင်းမှာပြည်သူတွေတောင်းကြည့်တယ်နောက်ဆုံးတရေဖို့ဆက်ပြီးတင်ပြပေးချင်ပါတယ်ဒါဟုတ်ကဲ့အဲ့ဒီကြက်မှာတော့ဗီဒီယိုလေးအများကြီးရှိပါတယ်နော်သူပို့တက်ကြရတယ်ပြောတယ်ဟာလေအများကြီးရှိပါတယ်ဆိုတော့နော်ဆိုတော့စပါအော်ဒီကနေ့မနက်ပိုင်းမှာကျွန်တော်တို့ဒီကနေ့မနက်ပိုင်းမှာ OIC ထောက်ပံ့တဲ့ရည်တည်နေတဲ့မီဒီယာတွေအနောက်နိုင်ငံတွေထောက်ပံ့မှုရည်တည်နေတဲ့မီဒီယာတွေရဲ့သတင်းထုတ်ပြန်မှုပါအဲ့ဒီမှာဆိုဗာရီးတာလို့ဆိုစစ်ကောင်စီအားတဲ့ကြိုးကြည့်ပါဦးအညီညီတော်မာအမိအဖွဲ့ရင်တဲ့သူတို့သဘောတူစားတဲ့အပြည့်ရဲ့သဘောတူညီချက်ကိုတဲ့ဒီစစ်ကောင်စီကချိုးပေါက်တယ်တဲ့အဲ့လိုချိုးပေါက်တယ်ဆိုပြီးတော့ TNL ကဇန်နဝါရီလ20ရက်နေ့မှာထုတ်ပြန်လာတယ်တဲ့သူတို့အဲ့လိုရေးတယ်ဗျဘာလို့အဲ့လိုရေးလဲဆိုရင်ပြီးခဲ့တဲ့ဒီဇန်နဝါရီလ21ရက်နေ့ည8နာရီကတဲ့မန္တလေးဆရာကြီးဘိုးကုတ်မြို့နယ်ဘိုးကုတ်မြို့နယ်မှာရှိတဲ့ TNL စကန်ကိုတက်ကသွားတိုက်တယ်တဲ့တော်တိုက်တဲ့အတွက်နှစ်ဖက်တိုက်ပွဲတွေဖြစ်ခဲ့ပါတယ်တဲ့နောက်တစ်ခါဒီဇန်နဝါရီလ23ရက်နေ့မှာဆိုတော့ရှိုင်းမီနယ်မြောက်ပိုင်းကြောင်မဲမြို့ငញ្ញိုင်းကုန်းကိုတက်ကလာတိုက်တယ်တဲ့လာတိုက်တဲ့အတွက်သူတို့ TNL ကဆုတ်ပေးလိုက်ရတယ်တဲ့အဲ့တော့အဲ့တော့အမဒီဒီတက်မော်ကအပြစ်ခတ်ရစဲမှုအချင်းချင်းချိုးပေါက်နေပါလေတဲ့သူတို့ကတော့အဲ့လိုတွေရေးတာလေလက်ရှိရောမီဒီယာတွေအားလုံးပေါ့ဗျာအဲ့ဒီမီဒီယာတွေကဒီလက်ရှိ MMDA အဖွဲ့တွေထံကနေပြီးတော့လေသူတို့လားစင်ကြီးလားစင်ပေါ့ဗျာလားစင်ထောက်ပံ့ငွေရတယ်ပြီး TNL ကလည်းထောက်ပံ့ငွေရတယ်အော်သူတို့သူရဲ့သတင်းတွေကိုဖော်ပြတယ်ဆိုရင်လားစင်သူတို့ကတလောက်3,500 3,300အဲ့လိုပေးတာအဲ့တော့ MMDA ထံကလည်းရတယ်သူက TNL အဖွဲ့ထံကလည်းရ A ထံကလည်းရတယ်အော်အဲ့လိုဆိုရင်မင်းတို့ကစစ်တက်ကပေးတာဟာလားစာထောက်ပံ့ငွေပါဗျာအများကြီးရမှာနော်အခုအတော့ကသူတို့ကရနေဆိုတော့နော်ရတဲ့သူအဲ့ဒီကနေပတ်စံနေယူပြီးတော့တရင်နေရေးပြတာဘာလို့လဲတတ်မလို့စစ်ကောင်စီကချိုးဖောက်တယ်ဘာလို့လဲစစ်ကောင်စီချိုးဖောက်တယ်အဲ့ဒီမီဒီယာတဲ့နံပါတ်1ခင်ဗျာအခုရှိုင်းမြောက်ဒေသမှာ MMDA အဖွဲ့ကလူသစ်ဆိုတာအဲ့ဒီမီဒီယာတခုမှမရေးရဘူးတခုမှမရေးဘူးအော် TNL ကလူသစ်ဆိုတာတွေဟာလာမတရားတပ်ဖြတ်တယ်ဘယ်တရားမှမရေးဘူးမရေးရဘူးခင်ဗျာမင်းဘယ်အဲ့အဲ့တော့ TNL အဖွဲ့တွေကသူတို့ပတ်စံပေးတာတလောက်အဲ့တော့အဓိကစူးစောင်းတာလေအဲ့လိုရေးပေးနေတဲ့မီဒီယာတွေပေါ့ဗျာအဲ့တော့လူကြီးများတဲ့မီဒီယာဆိုရင်တလောက်3,000လူကြီးနေတဲ့မီဒီယာဆိုရင်ကျွန်တော်တို့အလဲလက်တန်းဆို3,500သူတဲ့နည်းနည်းအောက်တဲ့နည်းနည်းကြားတော့3,300အဲ့ဒီလိုလားစင်ထောက်ပံ့တာအဲ့တော့ကျွန်တော် MMD ကလည်းထောက်ပံ့တယ် TNL ကလည်းထောက်ပံ့တယ် AR လည်းလားစင်ထောက်ပံ့တယ်လားစင်ထောက်ပံ့တော့သူတို့ OK နေတယ်လေ OK နေတော့ခင်ဗျာဘာကြောင့်တက်ကသွားတိုက်ရတယ်ဆိုတာမပါဘူးဘာကြောင့်သွားတိုက်ရဲဆိုတာမပါဘူးအဲ့တော့လက်ရှိခင်ဗျာရှားမြောက်ဒေသမှာနိုင်ငံတော်ရဲ့အချုပ်အခြာအာဏာဆုံးရှုံးမှုတွေရှိတယ်။အဲဒီအခြေတွေကိုဒါကငါတို့ရဲ့နိုင်ငံတော်အချုပ်အခြာအာဏာဆုံးရှုံးတယ်လို့အဲဒီမီဒီယာတွေဘယ်မီဒီယာရေးလဲဗျဘယ်သူမှမရေးဘူးခင်ဗျာ။ဘယ်သူမှဘာကြောင့်လဲအဲဒီကောင်နဲ့ပတ်စံတွေကိုပတ်စံတွေကိုဖိုးပေးတာဆုတ်ပေးတာကဘာလို့မရေးကျွန်တော်တို့ကရှင်းရှင်းလေးကျွန်တော်တို့ကခင်ဗျာကျွန်တော်တို့လည်းသူတို့လိုပေါ့ဗျာအဲ့ဒါသူတို့လိုခင်ဗျာအာတက်ကမကောင်းပါဘူးအဲ့ဒါစသဖြင့်ဟလာကျွန်တော်တို့နိုင်ငံဝန်ထမ်းတွေမကောင်းပါဘူးအဲ့ဒါဒီ NUG မှဒါလင်ကောင်းပါတယ်လို့ခင်ဗျာຫນွေဦးຈော်ຊົ່ວເລົ່າຈີ້ໄລອ່າຫນွေဦးຈော်ຊົ່ວກວ່າດາມາງາໂລຫນွေဦးຈော်ຊົ່ວກວ່າເອີ້ລູກຂະແມ່ແກດີກອງກວ່າເນາະຫນွေဦးຈော်ຊົ່ວເລົ່າຂໍຢາດບໍ່ເນາະສະນັ້ນຕູ້ບ ્યો ເດປອງສາສະນັ້ນລະຄົບທີ່ມາອະກູລະຈົນບາໄປແລະອ່າບໍມາຈော်ຊົ່ວກວ່າໂຕເອີ້ລູປີ້ຈິນແນ່ແມ່ບໍ່ປີ້ຊິເຈົ້ານໍວ່າລູບໍວ່າສໍຂະແມ່ມວຍແດ່ຈິນຫັ້ນເຕີແດ່ຈິນຈາມາລະຈົນເຮົາອະຍູ້ຍົກເບດ້າມາບໍ່ເລົ່າຂະແມ່ຊິຊິເລລູບໍວ່າຕະໂຕເລခင်ဗျားအဲ့တနေ့သေးရမှာကျော်တဲ့တနေ့သေးရမှာအဲ့တော့တို့ကဒီအသက်ရှင်ရည်တည်နေတဲ့အချိန်မှာမွေးဖွားတဲ့အချိန်နဲ့သေဆုံးတဲ့အချိန်ကြားထဲမှာတော့ကျွန်တော်တို့ဘယ်တော့မှအမျိုးယုတ်မလုပ်ဘူးအဲ့တော့မွေးဖွားတဲ့အချိန်ကနေပြီးတော့ကျွန်တော်သေဆုံးတဲ့အချိန်ကတူတူလေးအဲ့ဒီကြားထဲမှာတော့ကျွန်တော်တို့ရဲ့ဟလာကျွန်တော်တို့အကားကောင်းကားကြီးစီရဖို့ဟလာကားကောင်းကားကြီးစီရဖို့ကောင်းပြီဆိုတဲ့နိုင်ငံမှာနေရဖို့ကောင်းပြီဆိုတဲ့ပစ္စည်းနဲ့နေရဖို့ကျွန်တော်တို့အမျိုးယုတ်ဘယ်တော့မှမလုပ်ဘူးအမျိုးယုတ်ဘယ်တော့ဩကောင်းတဲ့နေရာမှာမနေချင်ဘူးပေါ့နော်အဲ့ဒါကြောင့်မလို့အမေးစစ်တပ်တွေရေဘောကမေးတဲ့မှနေတာနော်အခုချိန်ထိမှနေတာအဲ့လိုနော်ဘောမတွေကအဲ့လိုဖြစ်နေတာမှမလို့ဘယ်တော့မှနိုင်ငံသစ္စာမဟုတ်ရှင်းရှင်းလေးပဲရှင်းရှင်းလေးပဲကျွန်တော်တို့ဒီနိုင်ငံမှာမွေးတယ်ဒီနိုင်ငံကိုကျွန်တော်ပြန်ပြီးဆောက်ရှောက်မှာပဲဒါကျွန်တော်ကိစ္စပဲအဲ့တော့ဒီကောင်တွေလိုပေါ့ဗျာကျွန်တော်ကဟာလာအာစစ်ကောင်စီတက်တွေကြာသွားပြီဟေး
อ่าบาผิดเนี่ยผิดเด้บ่เว้ยเปล่าสิบ่ล่ะอ่าหน่วยอู้จ่อซูเออถ้ามางารู้หน่วยอู้จ่อซูไอ้โลกมุ่งเมมาเออบ่ล่ะบ่มาจ่อไจ้ได้เมไปบ่ะจนเราก็เค้าเนี่ยงวยพွားได้เฉยเนี่ยเตซงได้เฉยจ้ามาတော့อเบจ้ามาမျိုးยกไม่รู้เออไอ้มีเดียเลยเค้าเนี่ยอမျိုးยกดิทีหลอกเค้าเนี่ยดีหลอกอย่าเค้าเนี่ยชิ้นๆเลยอืมแต่ตรุเอามาជីไล่เค้าเนี่ยဒီมาဒီมาถ้าตรุเอญีบ่ถ้าตรุเอญีบ่เนาะဒီมาဒီมาโมกုတ်อืมဒီมาโมกုတ်เว้ยဒီမှာမိုးကုတ်ဒီမှာမိုးမိတ်တတိယနေ့စကားဒီမှာအဲ့လမ်းပိုင်းမှာသူတို့စကန်းချတယ်တက်ကဘာကြောင့်သွားတိုက်ရတယ်ဆိုတာမပါဘူးဗျအဲ့တော့ကျွန်တော်တို့ကရှင်းတယ်တက်မလို့ရဲရဲဆက်ဆက်နှိမ်ရင်းပေးခွင့်ညလားရဲရဲဆက်ဆက်အဲ့တော့ရန်သူမို့ရန်သူမို့မြင်ဖို့ကျွန်တော်ကကျွန်တော်တက်မလို့ကိုကျွန်တော်တက်မလို့လို့ပဲမြင်ညလားတက်မလို့ကိုတက်မလို့အဟဟုတ်တက်မလို့ကနိုင်ငံရေးအဖွဲ့အစည်းမဟုတ်ဘူးဗျရန်သူဆော်ပြားကြီးဆော်ပလိုက်ဗျာနှက်စရာကြီးနှက်လိုက်ဒါပဲကျွန်တော်မြင်တယ်ဒါမို့ရောပြောစီတာနော်အာတက်မလို့ကနိုင်ငံရေးအဖွဲ့အစည်းမဟုတ်ဘူးလေနော်တမရောကဖွဲ့နိုင်ငံရဲ့ဖွဲ့စည်းတယ်မှာဝမ်ပါနေလို့အမေရန်ပါနေလို့ဝမ်ရှုပ်နေလို့အခုလိုဖြစ်နေတာမင်းတို့ပုံမောက်တယ်အမေရန်လောင်နေရတာအခုချိန်ဒီနော်အဲ့ဒါကြောင့်မလို့နော်မင်းတို့မသိတာဒါဆိုးနေအဲ့ဒါပဲအမျိုးသားတို့ရင်ညာစီရတို့နိုင်ငံပါတီလှုပ်လိုက်မယ်နောက်ပိုင်းကျွန်တော်တို့ငင်းငင်းကိစ္စအတူတူပေါင်းလို့လိမ့်မယ်ဒီချိန်မှာတော့ခင်ဗျရန်သူရန်သူလိုမြင်မရမှာအခုကျွန်တော်တို့ဒီရခိုင်ပြည်နယ်ပတ်ချမှာဆိုလဲကျွန်တော်တို့ဆုံရှုံသွားတဲ့နိုင်ငံတော်ရဲ့အချုပ်အခြာအာဏာဆုံရှုံသွားတဲ့နေရာတွေရှိတယ်အဲ့ဒါကျွန်တော်ပြန်တိုက်ယူအောင်မယ်ဒီရှမ်းမြောက်ဒေသမှာကျွန်တော်ရေရေရေတိုက်ယူအောင်အများကြီးပဲအများကြီးပဲအဲ့တော့တို့ဖြက်ပြက်တာတာရန်သူရန်သူတို့ဖြက်ပြက်တာတာဆော်ပေးခြင်းတယ်တော့ပြည်သူလူထုတာဝန်ကြီးတယ်ပြည်သူလူထုတာဝန်ကြီးတယ်ဒါတော့ရန်သူကိုရန်သူကိုဆောင်ရွက်ပေးဖို့လိုနေတာဗျမလုပ်လို့မရဘူးတော့ခင်ဗျဒီချိန်မှာသူမလို့အကုန်လုံးပါပဲရှင်းရှင်းလေးဗျာအချင်းနဲ့စစ်မှာခင်ဗျမတရားတာမရှိဘူးစစ်ပေါ်မှာကြိုက်ကြလက်နဲ့ကောတုံးပြီးတိုက်လို့ရတယ်ဟိုဘက်ကလည်းခင်ဗျတို့ဒီစကမ်းရောက်လို့လုံချုံရင်အာခင်ဗျတထောင်နဲ့တိုက်ပါလို့စာချုပ်ချုပ်မထားဘူးအဲဒီလက်နက်ကိုလည်းကျွန်တော်တို့ဒီတပ်မတော်စကောင်းကိုလူအင်အားတထောင်နဲ့တိုက်ပါမြို့ပိုးရေးမတိုက်ပါဘူးသူမှလက်မထိုးမတာဘူးခင်ဗျားလည်းတထောင်နဲ့မရောက်ဘူး9000နဲ့တိုက်ချင်မှာတထောင်နဲ့လည်းတိုက်ပါပဲသူရဲ့ပြစ်မှာကဒီစကမ်းရောက်ဖို့ပဲဒါတော့စစ်မှာမတရားတာမရှိဘူးအဲ့တော့ကျွန်တော်တို့ဒီဘက်ကလည်းဗျာခင်ဗျားလေးတစ်စီးနဲ့များဆက်စီးနဲ့ကျဲပေါ့ဗျာဒါပဲရှိတာပဲဒါပဲရှိမလုပ်လို့မရဘူးဒီကောင်လေးဒီကောင်လေးမလုပ်လို့မရဘူးမလုပ်လို့ကိုမရတဲ့အနေဒါလက်ရှိမလုပ်လို့မရတဲ့မလုပ်လို့မရတဲ့အနေဒါဖြစ်နေပြီအဲ့တော့ဒီမှာပဲရရှိပါဗျာနော်အဲ့တော့ကဲဆိုတော့ဒီဟာကတော်စိုးလွန်နေတဲ့ဗီဒီယိုဖိုင်ပေါ့နော်ကျွန်တော်တို့ပြောချင်တာကအများကြီးတော့ရှိပါတယ်ဒါပေမဲ့ဒီဗီဒီယိုကတိုးလေးကိုရှင်းသွားပြီဆိုတော့အာဘုံမာတွေကခုချစ်အခုတည်းလောဘလူလွန်လဲဆိုတော့အားလုံးကိုသိနေမိနေကြတဲ့အချိန်ပဲနော်ကျွန်တော်ဒီဗီဒီယိုကိုအများကြီးကြည့်နေလို့ဆိုတော့အကောင်လုံးသိတော့မှာဆိုတော့အခုတလောကဘုံမာတွေအမှန်တရားကိုလက်ခံနေတဲ့လူတွေကြအများကြီးရှိရတယ်လို့အမေတဲ့လွန်နေတဲ့လူတွေအမေတဲ့ရှိနေတာပေါ့ဆိုတော့ဒီနေ့ဗီဒီယိုကတော့ဒီလိုနဲ့ပဲဆုံးသတ်မယ်နောက်ဗီဒီယိုပြန်တွေ့ကြမယ်ပေါ့နော်